အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီ bin နဲ့เนาะ bin တစ်ဖက်ဆောင်ရတဲ့ column 1နဲ့ဆောင်ရမှာtwo sided and break technique ကိုပြပေးသွားမှာဖြစ်ပါတယ်အရင်နေ့ကကျွန်တော်တို့ဒီတစ်ချက်เนาะunbreak 3နည်းကိုပြောထားတဲ့ video ရှိပါတယ်ရှေ့မှာအဲ့ video တင်ထားပါတယ်ဒီတစ်ခါကျကျွန်တော် two sided unbreak ကိုသုံးပြီးတော့ဘယ်လို sum လဲပေါ့เนาะနည်း property လေးတွေပြင်မယ်ဟိုသူ့ရဲ့အချက်လက်လေးထည့်ပြီးတော့ကျွန်တော်ဒီမှာသုံးပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ connection တန်းမှာဖြစ်တဲ့အတွက် component application ရဲ့ component ထဲမှာကျွန်တော်တို့ two sided unbreak ကိုတစ်ချက်ရှာမယ်ပေါ့နော် two sided unbreak ပေါ်မှာဒီမှာကျွန်တော်တို့မျိုးရှိတယ်သူ့ရဲ့ဟို two sided unbreak property တွေပေါ့နော်နဲ့ရနိုင်တဲ့မျိုးစားတွေအများကြီးရှိတယ်အဲ့ဒီအချိန်မှာကျွန်တော်ကဟိုဒီ two sided unbreak နံပါတ်34အကောင်ကိုသုံးမယ်ပေါ့နော်သုံးမှဖြစ်တဲ့ကျွန်တော်တို့အရင်ဆုံးဟို double click လေးတစ်ချက်နေလဲအောင်သူ property အရင်ပြင်မယ်ဒါဒီ property ပေါက်ကြာချင်တော့ double click တက်နေပေါ့နော်တစ်ချက်ပဲနေပဲဆိုရင်တော့သူကတော့ဟိုဒီ property ပေါက်တော့မကြာလာဘူးသူသုံးလို့ရတဲ့ဟို pin main back custom back ဆိုပြီးတော့သူသုံးဖို့အတွက်တက်ပြီးပြောလိမ့်မယ်ဟုတ်ပြီကျွန်တော်တို့အဲ့ဆိုရင်အရင်ဆုံးကောင်လေးတွေပြင်ရအောင် board number က8025 and okay 60 milli သုံးokay 60 milli သုံးမယ်ဒီကောင်ကိုကျွန်တော်တို့ကတစ်ခုနဲ့တစ်ခုကို65လောက်ထားမယ် okay ပြီးရင်အကောက်ကောင်ကတော့ထားတယ်တစ်ခုတစ်ဖက်ကို50 okay နော်အဲ့တော့ဆိုကျွန်တော်တို့ရပြီဟိုဒီကောင်2 sorry 65 65ထားမယ်ပြီးရင်ပေချာဘက်မှာတစ်ချက်တော့ကြည့်လိုက်နော်ခုနကပုံမှာကျတော့သူကဒီ OA distance နဲ့ဘောကဟိုပေါ့ flange နဲ့ဟို distance ပြီးမှထားအောင်ပေချာမှာလာကြည့်ကြည့်လိုက်ဒီမှာလာပေးထားတယ်အခုကျွန်တော်တို့ဒီအပေါ်ကို40လောက်ထားမယ်အပေါ်ကို30ပဲထားမယ်ဆိုရင်ဒီမှာ50เนาะokay ဒီမှာ40 50နှစ်ထည့်လိုက်ပါ okay အဲ့ရပြီဆိုရင်ကျွန်တော်တို့ဒီapply တစ်ချက်နှိပ်ထားပါเนาะ apply တစ်ချက်နှိပ် okay ပြီအဲ့ဆိုကျွန်တော်တို့ကဒီ two sided unbreak ကိုစသုံးလို့ရပြီဒီမှာအောက်ခြေမှာလည်း main bar ဖြစ်တဲ့အတွက်ကျွန်တော်တို့ကmain bar က column ပြီးရင်သူကsecondary bar as the maximum two bar သူကအများနှစ်ခုလောက်ထိကိုသူဟို select ခွင့်ပေးထားတယ်ဒါ two sided unbreak ဖြစ်တဲ့အတွက်နှစ်ခုပဲသုံးမယ်ဟုတ်တယ် okay နှစ်ခု select လိုက်မယ်ပြီးဆိုရင်တော့ကျွန်တော်တို့အလဲဘဲလုံးလေးနဲ့တစ်ချက်ဖိလိုက်ပါဘောเนาะokay အဲ့ဆိုရင်တော့ကျွန်တော်တို့ဒီခုနက apply လုပ်ထားတဲ့ပုံစံလေးအတိုင်းရသွားပြီလို့ပြောလို့ရပါပြီဟုတ်ကဲ့အဲ့မှာကျွန်တော်တို့ကဒီ unbreak ကဒီကောင်နဲ့ဒီ bin top flange နဲ့အညီမဖြစ်ဘူးဆိုရင်ကျွန်တော်တို့ကအပေါ်တင်ပေးလို့ရတယ်ပေါ့နော်အဲ့ဘယ်လိုတင်လဲဆိုရင်တော့ batch parameter ပေချာမှာဒီကောင်ကို40မထားဘဲနဲ့45လောက်ထားလိုက်ပြီ45ပြီးရင် modify ချက်နေပြီပေါ့နော်modify မနေခင် select တစ်ချက်မှတ်ထားမှာဖြစ်မှာပဲ modify နေ okay ဟုတ်ပြီ45 50ဟုတ်ပြီ okay နော်ဒီလောက်ဆိုရင်ကျွန်တော်တို့ရပြီထားလိုက်တော့ okay apply နှိပ်ထားပဲပေါ့နော် apply okay ပြီးရင်ဟိုတင်းတဲ့ဟာတွေပါကျွန်တော်တို့လိုက်လုပ်လိုက်ပေါ့နော်ပြီးရင်ဆုံးရလေးတွေမှာကျွန်တော်တို့လိုက်လုပ်မယ်ပြီးရင်okay ဒီမှာကျွန်တော်တို့ဒီ bin column ဟို bin နှစ်ဖက် column 1နဲ့ဆုံးရမှာ two sided unbreak 3ထည့်ထားတဲ့နည်းပေါ့နော်ထည့်တဲ့ဟာကိုကောင်းကောင်းတက်ဆင်လို့ပြီးသွားပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီ structure မှာပေါ့နော်ဒီအစာအုပ်မှာဘာတွေလုံးမလဲဆိုရင်ဒီကောင်လေးတို့ပါမယ်ပြီးဟိုပေါ့ secondary main bin နဲ့ secondary fin ရဲ့ဟိုဆက်သွယ်ရာတွေလိုပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီကောင်လေးနေရာမှာဆိုရင်တော့Shear connection တွေသုံးပေးရမယ်ပြီး fin play လေးပေါ့နော် fin play လေး Shear connection တွေသုံးမယ်အဲ့ဒီကျွန်တော်တို့ကဒီနောက်သင်ခန်းစာတစ်ခုကိုကျွန်တော်တို့အတူမသွားခင်ကျွန်တော်ဒီ setting အရင်ဆုံးပြင်တဲ့နည်းတွေကျွန်တော်တခါလေးပြောပြပေးလိုက်ပါမယ် setting အခုပြင်မယ်ပြီးနောက်သင်ခန်းစာမှာကျွန်တော်တက်မယ်ပေါ့နော် okay အဲ့ဒီတော့ကျွန်တော်တို့ဟ
pin Shear connection လေးကိုကျွန်တော်တို့ရှာပါမယ် Shear လို့ပဲအချက်ရှာလိုက်အဲ့ဒါဆိုကျွန်တော်တို့ဒီမှာShear connection Shear နာမည်ပါတဲ့ connection ဒီအကုန်လုံးပြလာလိမ့်မယ်အဲ့မှာကျွန်တော်ကဘယ်ကောင်လေးသုံးမလဲဆိုရင်ကျွန်တော်သုံးနေကြပါတော့ဒီသုံးလို့လည်းအဆင်ပြေတဲ့ဒီပုံစံလေးပေါ့ okay ဘယ်ကောင်သုံးမလဲဆိုရင်ရတယ် Shear ပြရင်သုံးလဲရတယ် okay အကောင်လည်းသုံးရပါတယ်သုံးရတယ်ကျွန်တော်ကအကောင်မသုံးဘူးအောက် Shear ရှားကောင်သုံးမယ်ဟုတ်နော် Shear ပြ34ပဲသုံးတယ်ဒီကောင်တော့ single လုံးဝsimple ရိုးရှင်းဆုံး connection ပဲ Shear connection နဲ့မှရိုးရှင်းဆုံးပဲဘာမှသိပြင်းကြမရှိဘူးတပည့်ကလေးတစ်ချက်နေမယ်ပြီးရင် okay ခုနကဒီပုံမှာကျွန်တော်တို့တစ်ချက်ပြီးမယ်ပြီးရင်သူ့ရဲ့ spacing ကိုဘယ်လောက်ပေးမလဲ30 okay ဒီကောင်ကိုလေ30ပေးမယ်ပြီးရင်plate ကိုတန်ပေးမယ်30ပေးမယ်နော်position ကိုကျတော့PS1 ဆိုပြီးပေးထားမယ် memory ရဲ့ A36 ပေါ့နော် okay နေရတော့ plate ကိုပဲပေးမယ် okay ဟုတ်ပြီကျွန်တော်တို့အဲ့လိုပါရာမီတာပဲပဲထားမယ်ပေါ့နော် okay ရပါပြီဒီကောင်မှာတော့အများကြီးမလို့ပြီးရင်ဘို့ပုံစံကိုကျွန်တော်တို့တစ်ချက်ဒီမှာလာပြီးတော့လုပ်လို့ရတယ်ဒီမှာကျွန်တော်တို့ကတော့ဟိုပေါ့ဘို့ standard နဲ့ဘို့ size လေးပဲရွေးပြီးတော့ပြီးမယ်ကျန်တဲ့ဟာတော့မပြင်းတော့ဘူးเนาะ okay 60 mm okay apply ပြီးရင် apply okay ပြီးရင်ဒီကောင်ကိုလည်း modify apply okay နောက်တော့အကောင်အရင်ဆုံးတစ်ချက်ဆက်ကြည့်အောင်ဆိုတာအဆင်ပြေမပြေပေါ့เนาะအဲဆိုရင် main pin နဲ့ secondary pin ကိုတစ်ချက်လေးနှိပ်ပြလိုက်ပါအဲဆိုကျွန်တော်တို့အဆင်ပြေလားပေါ့เนาะလက်ဒီကောင်ကဟိုဘက်ကနေပြီးတော့ကျွန်တော်တို့လက်ကြည့်လိုက်ရတယ်မဟုတ်ကျွန်တော်တို့ကဟိုဘက်ကိုလက်ပဲကြည့်ဒီဘက်ကိုတစ်ခါလေးမြင်ချင်တယ်ဆိုရင်ခုနတစ်ဘက် click နှိပ်ပြီးတော့ဒီ general နဲ့ parameter မဲပါမှာပေါ့เนาะ parameter မဲမှာကျွန်တော်တို့placing ကို right side ပေးလိုက်ပါ right side ပေးပြီးတော့ modify တစ်ချက်နေ okay apply ဟုတ်ပြီအဲဆိုကျွန်တော်တို့ဒီမှာဟို Shear connection တွေကောင်းမွန်ရပါပြီเนาะဒီမှာတက်ကြည့်ရတာရှုပ်နေရဆိုရင်ဒီနေ့လေးပျောက်သွားအောင် redraw view ခေါ်လိုက်အဲဆိုကျွန်တော်တို့ဒီမှာ Shear connection တွေတက်ပြီးသွားပါပြီအဲ Shear connection တွေတက်တဲ့ဟာလေးကိုကျွန်တော်တို့နောက်သင်ခန်းစာမှာစတက်မယ်ပေါ့နော် Shear connection တက်မယ်ကျန်တဲ့ဟာလေးပြင်မယ်ပေါ့နော်သင်ခန်းစာမှာတော့ဟုတ်ကဲ့ဒီနေ့တော့ဒေတာပါပဲအားလုံးကျေးဇူးတင်ပါတယ်လိုက်လို့ကြည့်ပါလိုက်လို့တို့အဆင်မပြေတာရှင်းမေးလို့ရပါတယ်ကျွန်တော်လည်းအဆင်ပြေသလိုဖြေချပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ